အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာတ်လမ်းလေးရတော့ဆရာကြီးမင်းတိန်ခရေးသားထားတဲ့ဖျောင်းတိုင်နဲ့သူတော်ယောက်ျားဆိုတဲ့ဝိတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဖျောင်းတိုင်နဲ့သူတော်ယောက်ျားဗဟန်းဖတ်တွင်မြန်မာထမင်းဆိုင်ရည်ဒီဇိုင်းရှိခဲ့ဘူး၏ထိုဆိုင်၏အမည်မှာရွှေညာသူဟူ၍ဖြစ်၏ထိုရွှေညာသူထမင်းဆိုင်၏ပိုင်ရှင်မှာအသက်အရွယ်အဖြစ်30မြောက်ပင်မရှိသေးပေထိုဆိုင်ရှင်မင်းကလေးမှာအညာသေးသမှအတော်အတန်ကြွယ်ဝသောမိဘများမှပေါက်ဖွားလာသူဖြစ်၏တို့ရတွင်၎င်း၏မိဘများမှလည်းနှင့်အတန်ကြာကပင်ရှေ့စဉ်နောက်စဉ်ဆိုသလိုကွယ်လွန်ကြပြီဖြစ်၏ထိုအခါထိုမင်းကလေးသည်မိဘများ၏အမွေကိုရလိုက်တော်လဲဆွေမျိုးရင်းချာဟု၍မရှိရကစီးပွားရေးကိုလည်းမိတို့မိပုံလောက်ကန်ရမည်ဟုမှတ်တွေးတတ်အောင်ရှိနေလေ၏ထိုအချိန်၌မှပင်၎င်းငယ်စဉ်ကထိန်ချောင်းခဲ့သောဒေါ်ပုဆိုသည့်မိမကြီးသည်ခိုကိုရမဲဖြစ်ကရောက်ရှိလာလေ၏ထို့ကြောင့်ထိုရွှေညာသူမိန်းကလေးမှာတိုးတိုးဖို့တိုင်ပင်ဖက်လိုအပ်နေစဉ်အတွင်းဒေါ်ပုကြီးရောက်လာသည့်ဖြစ်အဆင်ပြေသွားလေတော်၏ဒေါ်ပုရဲ့တင့်တင့်မှအတွင်းပစ္စည်းလေးတွေကလည်းရှိလေတော့ဆွေမျိုးနီးစပ်ဆူတာတွေကိုလည်းခေါ်ပြီးမထားရဲဘူးဆွေမျိုးရင်းချာရဲ့လူကလည်းမရှိပြန်ဆိုလေတော့အခက်ကြုံနေတော့ဒေါ်ပုရောက်လာတာတင့်တင့်ဖို့တော့ဝမ်းသာလို့မဆုံးပါဘူးဟုပြောလိုက်လေ၏ထို့ကဒေါ်ပုကြီးကလည်းဟဲ့တင့်တင့်နင့်ကိုရှင်းရှင်းပြောရရင်နင့်ကိုခင်လွန်းလို့လာတာမဟုတ်ဘူးငါ့မှာယောက်ျားနဲ့ကွဲပြီးခိုကိုရမယ်ဖြစ်လို့ဒီအိမ်ကိုအရေးစုံမိလာခဲ့တာပဲဒီရောက်မှညီရဲ့မိဘငါယေရှုရှင်တွေမရှိတော့ဘူးဆိုတာသိရတယ်ဟုအဖြစ်ပြက်ကိုပြောလေ၏ဘယ်လိုအကြောင်းနဲ့ပဲရောက်လာတင်တင်တယောက်တည်းထားပြီးတော့ထွက်မသွားပါနဲ့ဒေါ်ပုရဲ့ဟုတင်တင်ကပြောလိုက်ရာဒေါ်ပုကမသွားပါဘူးတော့ကုန်းနဲ့ကော်ထုတ်တော့မသွားပါဘူးဒီကထွက်သွားပြီးငါဘယ်မှာသွားနေမလဲဘယ်လိုစားမလဲညီတို့အမွေရထားတဲ့တထေးမလေးတယောက်နဲ့အတူနေရတာငါဖို့နေဖို့လည်းမပူရစားဖို့လည်းမပူရဝတ်ဖို့လည်းမပူရဟိငါဒီလောက်မှိုက်ပါမလားတင်တင်ရဲ့ဟုပြောလိုက်လေကဲဒီလိုဆိုရင်တင်တင်ငယ်ငယ်တုန်းကဒေါ်ပုကြီးဘာဖြစ်လို့ဒီအိမ်ကထွက်သွားတာလဲဟုတင်တင်ကမေးလိုက်ရာဒေါ်ပုက"အော်ဒါလားအဲ့ဒါကညီလို့ပဲထောင်ထားတဲ့အဝေးပြေးလော်ရီကားကြီးကဒရိုင်ဘာကိုစံတုတ်ကြီးနဲ့ခိုးရလိုက်ပြီတာအဲ့ဒီတုန်းကငါကယူတော့မှိုက်တော့ညီတို့ရွယ်လောက်ရှိသေးတယ်ဟုပြောလိုက်လေ"ဟင်ဟင်တင်တင်ကတော့ယူလည်းမယူဘူးမှိုက်လည်းမမှိုက်ဘူးဟုတင်တင်ကပြန်ပြီးပြောလိုက်လေ"ဒါကြောင့်ညီအပြိုကြီးဖြစ်နေတာဗောငါမှတော့အသက်အစိတ်တော့မပြည့်သေးခင်ကကိုစံတုတ်ကြီးအနှူးကောင်းတာနဲ့လိုက်ပြေးမိတာအဲ့ဒီမှာတင်ရေတိမ်နဲ့တော့တာပဲဟုဒေါ်ပုကြီးကပြောလိုက်လေ။အဲ့ဒီလိုလိုက်ပြေးပြီးနောက်တော့ဥစံတုတ်ကြီးနဲ့ဘာဖြစ်လို့ကွဲသွားတာလဲဟုတင်တင်ကပြန်ရေးမေးလိုက်လေ။မကွဲလို့ရမလားတင်တင်ရဲ့ဒီလူကြီးကသူ့ကိုယ်တူလူပြိုးဆိုပြီးငါ့ကိုညာပြီးခိုးထွားတာ။သူမျိုးလည်းရောက်ရောသားကြီးမယားကြီးရှိတယ်ဆိုတာသိရတော့တာပဲဟုဒေါ်ပုကပြောရင်ခရီးမရေနွေးကိုငှဲ့၍မှော့လိုက်လေ။အဲ့ဒီကနေနောက်ဘယ်လိုဖြစ်ရပြန်တာလဲဟုတင်တင်ကမေးမြန်းလေ။ဒီလိုဟေးကိုစံတုတ်ကြီးကငါ့ကိုဘကိုဆိုင်ကနိုင်ဘက်မှာအိမ်ခန်းကလေးငှားပြီးထားတယ်။အစမှာတော့တရချာနှစ်ချာငှားစီလာတယ်။ဈေးဘိုးတွေဘာတွေလဲမှန်မှန်ပေးတယ်။နောက်တော့တလနေလို့တောင်တစ်ခေါက်မရောက်တော့ဘူး။အဲ့ဒီလိုမရောက်တဲ့အခါမှာအစမှာတော့ငါဟာအတော့ကိုပဲအားငယ်မိတယ်။နောက်တော့လည်းဒင်းမလာတာကိုပဲငါ့ဖို့ပွဲတော်ကြီးဖြစ်နေတော့တာပဲဟုဒေါ်ပုကပြောလေသည်။ထို့အခါတင်တင်သည်မျက်လုံးလေးအကြောင်သားဖြင့်ဒေါ်ပုမျက်နှာကိုလှမ်းရင်းကြည့်ရင်းဘယ်လိုကြောင့်ကိုစံတုတ်ကြီးမလာတာနဲ့ဒေါ်ပုအတွက်ပွဲတော်ကြီးဖြစ်နေရတာတော့ဟုမေးလိုက်လေ။ဟဲ့အဲ့ဒီအချိန်မှာငါကငါနေတဲ့အင်းရဲ့မျက်စောင်းထိုးမှရှိတဲ့မိချစ်ကြောက်တို့တွေ့ချိတ်တို့တရေကျိုးတို့ရောင်းတဲ့ကလားနဲ့တိတ်တိတ်ပုံဖြစ်နေကြတာကိုဟုဒေါ်ပုကပြောလေ။ဟင်ဒေါ်ပုကြီးကလည်းယောက်ျားတယောက်ယူပြီးပြီပဲမကောင်းမှန်းသိရင်ရက်တန်းကရက်လိုက်ဖို့ထပ်ပြီးရှုပ်ရသေးတယ်ဟုတင်တင်ကပြောလိုက်လေ။ထိုခါ၌ဒေါ်ပုသည်အနီးရှိဆေးဘောလိုက်ကိုကောက်ယူ၍မင်းကြီးရှိုက်ပွားရင်ယောက်ျားဆိုတာငှောက်ဖို့တော့ဖျောင်းတဲ့အတူလေးတတူလောက်တောင်တန်ဖို့မထားဘူးဟဲ့ဒါပေမဲ့မိမရှိတဲ့ညမှဖျောင်းတဲ့အတူလေးကလည်းအတုံးဝင်နေပြန်ရောမဟုတ်လားညာရေးညတာမှဖျောင်းတဲ့အတူလေးတတူတောင်မရှိမဖြစ်သလိုပဲယောက်ျားဆိုတဲ့တတဝါဟာလည်းတခါတလေအမှောင်ကြီးတဲ့စံတဝါဝါနဲ့ရှောက်ရမယ့်အဖြစ်မျိုးမှလိုအပ်တယ်ဟုပြောလိုက်လေထို့အခါတင်တင်ဒီဒေါ်ပူဤစကားကိုနားထောင်ရင်တခိခိရေမောလီတော်ဤရေမောပြီးနောက်ဒေါ်ပုပြောလိုက်တော့မှယောက်ျားတွေဟာဖျောင်းနိုင်ဖြစ်သွားတော့တယ်ဟုပြောလိုက်လေ။အစ်စ်ပဲဟဲ့
ငါတွတ်တော့ယောက်ျားဆိုတာဖျောင်းတိုင်ပဲငါပြောအောင်မင်းငါကတရေကြောက်တတ်တယ်ပြီးတော့အိမ်သာကိုလည်းညဖက်မှတက်လိရှိတယ်အိမ်သာတက်တဲ့ခါမှာငါယူထားတဲ့ယောက်ျားအလုံးအိမ်သာပြင်ဖက်မှမတ်တက်ကလေးရက်ပြီးစောင့်ခိုင်းတာပဲယောက်ျားမရှိတဲ့အခါကျတော့အိမ်သာထဲကရေဦးနှခန်းပေါ်မှာဖျောင်းတဲ့အတူကလေးထုံပြီးတက်ရတာပေါ့အဲ့ဒီတော့ငါကယောက်ျားဆိုတာညဖက်အိမ်သာတက်ရင်အဖော်လိုက်ခိုင်းဖို့လို့တဘောထားတာတင်းတော့မရှိရင်တော့ဖျောင်းနဲ့အတူလေးအားကိုရတာပဲဟုဒေါ်ပုကြီးကအားရပါရပြောလေတော့ဤတင်တင်မာမူဒေါ်ပုကြီးစကားကိုသဘောကျသဖြင့်တခိခိရေလေဤထို့ခါဒေါ်ပုကဒီမှာတင်တင်ငါမရှိရင်ညင်းလဲယောက်ျားယူချင်ယူမယူရင်တော့ညရင်ညတာမှာအခက်တွေးလိုက်မယ်ဟုပြောလိုက်လေဤဟင်းဟင်းတင်တင်ယောက်ျားမယူဘူးဒါပေမဲ့တော်ဘူးကြီးလိုလေယောက်ျားတွေကိုဖျောင်းနိုင်တွေလိုတဘောမထားပါဘူးဟုတင်တင်ကပြန်ပြောလိုက်လေအထက်ကဆုခဲ့တဲ့အတိုင်းတော်ဘူးကြီးရောက်လာပြီးနောက်တင်တင်အဖို့အဆအဆအရာရာအဆင်ပြေသွားခဲ့ပြီဖြစ်၏နောက်ဆုံးတွင်မိသည့်စီးပွားရေးမှမလုပ်ဘဲမိမတာနှစ်ဦးတည်းတိုက်ကြီးသလုံးအတွင်း၌နေထိုင်ခြင်းသည်မတင့်တော်ဟုတော်ဘူးကဆိုသည်ဖြင့်ထိုတိုက်ရင်ကြီးကိုရောင်းချကာရန်ကုန်မြို့ဗဟန်းဘက်တွင်အတော်အတန်ကျယ်၍အတော်အတန်သက်ရက်သောအင်္ဂလိပ်တလုံးပါသည့်မြေကွက်တစ်ခွက်ကိုဝယ်ယူလိုက်လေ၏လွန်စွာကောင်း၏တော်ဘူးကြီးအားချက်ရည်ပြိုးရင်း၌ကူညီရန်အတွက်မိန်းကလေးနှစ်ဦးကိုလည်းခေါ်ထားလိုက်လေ၏ထို့အပြင်ယောက်ျားလေးစပွဲထိုး၃ဦးကိုလည်းတလ30ဖြင့်ငှားရမ်းထားတည်း၏တင်တင်မာမူကောင်တာစပွဲ၌ထိုင်၍ငွေသိမ်းခြင်းနှင့်တွားကြားထိုးတန်ပေးခြင်းအလုပ်ကိုသာလုပ်ရလေ၏တင်တင်တို့၏ရွှေညာလူထမင်းဆိုင်မှာအဓိကလူကြိုက်များသောဟင်းမှာပဲကြီးနှက်နှင့်မကြီးရွက်တို့ဖြစ်၏တင်တင်တို့ဆိုင်တွင်ထမင်းလခပေး၍စားရန်အတွက်လူတစ်ယောက်လာ၍ပြောသည်ဖြင့်တင်တင်တို့ကလက်ခံလိုက်လေ၏ထိုသူ၏အမိမှာကိုအုံးသာဟု၍ဖြစ်၏ကိုအုံးသာသည်အစိုးရယုံကြည်တယုံမှဘီစီကိုဌာနခွဲစီရေးကြီးဖြစ်၏၎င်းကိုအုံးသာသည်ထမင်းစားသောအခါတိုင်း၌စားပေါ်သည်စားလေသည်အချင်ပေါ်သည်အယုများသည်ဟုအစဉ်တစ်ဖြစ်ကြေးများလေရှိ၏ထို့ကြောင့်တင်တင်နှင့်မှကြာခဏစကားများရလေတော့၏တင်တင်သည်ကိုအုံးသာကြီးနှင့်စကားများတိုင်းတော်ပုကြီးအားကိုအုံးသာကြီးကိုတင်တင်ဖြင့်ကြည့်လို့မရဘူးအဲ့ဒါတော်ပုသူ့ကိုယူလိုက်ပါလားဒါမှတော်ပုညဖက်အိမ်သာတက်ရင်အိမ်သာနားမှာဆောက်ရတဲ့ဒုက္ခသူတွေ့သွားမယ်ဟုပြောလေ၏ထိုကတော်ဘူးကညဖက်အိမ်သာတက်ဖို့တော့ဒီကောင်မျိုးမယူပါဘူးဟဲ့ဖျောင်းနိုင်တူလေးတို့ရှိရင်ပြီးတာပဲဟုပြန်ပြောလေ၏ထိုကတင်တင်ကဒီလူကြီးလိုဟာမျိုးဟာတော်ဘူးပြောသလိုဖျောင်းနိုင်တတိုင်းလောက်ပဲတဘောထားဖို့ကောင်းတယ်ဟုပြောလိုက်လေ၏ထိုကတော်ဘူးကြီးဒီတဟဲဟဲရေရင်တချို့ကဆင်းနေတဲ့လူတွေကဖျောင်းနိုင်ကိုကြာကြာတုံးရအောင်ဆိုပြီးရေစိန်ထားလိမ့်ရှိတယ်အဲ့ဒီရေစိန်ထားတဲ့ကဆင်းနေဖျောင်းနိုင်ကထုံးတဲ့ခါတိတ်ပြီးအတန်မြည်တယ်ဟော်ဒီကောင်သားဆိုတဲ့ကောင်လဲပြစ်တောက်ပြစ်တောက်နဲ့ရေစိန်ဖျောင်းတိုင်ကြီးမီးထွန်းရတယ်လို့ပဲဟုပြောလိုက်လေ။တင်တင်တို့ဤဆိုင်တွင်ဆေးကြီးအုံးသာလာခပေး၍စတဲ့စားတော့ပြီးမကြမီနိုင်ပင်အခြားလူတယောက်လဲလှပေးဖြစ်စားတော့ပြန်၏။ထို့သူမှာကိုညိုးဆိုသူဖြစ်၏။၎င်းကိုညိုးသည်ပကြီးဆရာတယောက်ဖြစ်၏။သူသည်ထမင်းလာခပေး၍စားသည်ဆိုတော့လေဆိုင်တို့မှန်မှန်လာသည်မဟုတ်။တခြားတွင်အစင်တင့်တယ်လို့စားချင်စားလိုက်၏။တခါတရံတလလုံးတွင်ဆယ်ရက်လောက်သာလာ၍စားလေရှိ၏ထို့ကြောင့်၎င်းလာ၍စားသောနေ့များ၌တင်တင်တို့အနေဖြင့်မစားဖြစ်သောရက်များတို့ထောက်ထားကဟင်းအပူများထည့်ပေးလေရှိ၏ဤတို့ထည့်ပေးသည်ကိုဆရေကြီးကိုုံးသာကမနာလိုမရှုစိတ်ဖြစ်လေရှိ၏တင်တင်သည်ကိုညိုနှင့်ပတ်သက်၍ဒေါ်ဘူးဟာဒေါ်ဘူးကိုညိုကြီးကကြေးတော့မများဘူးစားချင်တဲ့နေ့မှလာပြီးစားတယ်ဒါပေမဲ့သူလာတိုင်းအရက်နှက်ကပါလာတာကြီးပဲတော်ဘူးအဲ့ဒီကိုညိုကြီးကိုယူလိုက်ပါလားဒါမှညဖက်အိမ်သာတက်တဲ့ခါတရေမကြောက်တော့ဘူးဘောဟုပြောလိုက်လေထို့ကတော်ဘူးကအိမ်သာဖော်လိုက်ဖို့သုံးယုံကတော့ဒီလိုရက်သမားမျိုးမယူသေးဘူးဖျောင်းနဲ့တထုပ်ဝယ်ထားမယ်ဟေးဟုပြောလိုက်လေကိုညိုကြီးကတဘောကောင်းပါတယ်တော်ဘူးရဲ့ဟုပြောရင်တော်ဘူးကဒီလူမျိုးတဘောကောင်းတာပေါ့ဟဲ့သူကဘာနဲ့သူတလဲဆိုထွန်းထားတဲ့ဖျောင်းနဲ့နေမတူဘူးရတရာချေလို့တက်စစ်ထွန်းထားတဲ့ဖျောင်းနဲ့နေတူတယ်အဖို့အပေါင်းနဲ့ထွန်းထားတဲ့ဖျောင်းနိုင်ဆိုတော့ကြာကြာမခံဘူးအရေးပြောသွားတော့တာပဲသူတို့အချင်းချင်းအပူတွေဟပ်ပြီးအရေးပြောသွားတော့တာပဲအဲ့ဒီမောင်ညိုတို့လိုယောက်ျားမျိုးကအဖို့အပေါင်းနဲ့တွေ့ရင်အိမ်ကိုတတိမြပဲပျော်သလိုနေမဲ့ယောက်ျားမျိုးပဲဒင်းကိုယူတဲ့မိန်းမကတော့ပလင်းခွန်ရောင်းစားရမယ်တို့ကတော့ဝေသေးဟုဒေါ်ဘူးကမဲ့ကရွက်ကပြောလေ၏ဒ
ထိုနောက်တွင်ကလဘေးစားတော့ဘေးဒင်ဆရာတယောက်ရောက်လာပြန်သည်ထိုဘေးဒင်ဆရာ၏နာမည်မှာကိုပါလက်ဟု၍ဖြစ်၏၎င်းကိုပါလက်သည်ထမင်းဆိုင်သို့ရောက်သည့်အခါ၌ယနေ့အဖို့ဗန်နယောက်ကိုဘေးဒင်ဟောခဲ့ရသည်ဟောခဲ့ရသောပုဂ္ဂိုလ်များထဲတွင်မိမြအစင်တန်းမြင့်သောသူများပါသည်ညာပူဇော်ခမိမြကတော့သွားသည့်စသဖြင့်မိသူတစ်စုံတစ်ယောက်ကမျှမမေးပါဘဲလဲပြောလေရှိသည်သူရတွင်များသောအဖြစ်ထမင်းလခကိုကြည်အောင်ပေးနိုင်သည်ဟူ၍မရှိဘဲအစဉ်တစ်ဖြစ်၅ချက်ကျန်၁၀ကျန်ဖြစ်နေလေရှိ၏ထို့ကြောင့်တင်တင်ကတော်ဘူးအားတော်ဘူးပေးတင်ဆရာဥပါလက်တို့လိုယောက်ျားမျိုးကဘယ်လိုဖြောင်းနိုင်မျိုးထဲပါသလဲဟုမေးလေရာတော်ဘူးကသူကဝါစုဖြောင်းနိုင်လိုဟာမျိုးဟဲ့ဝါစုဖြောင်းနိုင်လိုဟာကလည်းကြည့်လိုက်ရင်တော့ဟိတ်နဲ့ဟန်နဲ့တကယ်တကယ်ကြည့်လိုက်တော့လေဘာမှလည်းဟုတ်တာမဟုတ်ဘူးဖြောင်းနိုင်ကလည်းပွားစီပွားစီနဲ့အထဲမှလေခုနေတာကလည်းပါသည်ထုံးတော့လေကြာကြာမခံဘူးပေးတင်စရာပါလက်တို့လိုလူကလည်းအဲ့ဒီလိုပဲလေသိမ့်များတာဟုပြောလေ၏ဤသို့နှင့်တင်တင်တို့ဆန်သည်တဖြည်းဖြည်းအသားကျ၍လာလေတော့၏စားသောသူများမှလည်းဆိုင်းလက်ရာကိုတည်သောအဖြစ်သို့ရောက်ရှိနေသည်ဖြစ်ရာဖွင့်ကာစားကဲ့သို့ရောင်းရသည့်နှင့်အလွန်ရောင်းရပြီးမရောင်းရသည့်နှင့်ချက်ထားသောသမင်းများပူသည့်အဖြစ်သို့မရောက်တော့ပေရောင်းရသောပကံရေအတွက်ပုံမှန်ကဲ့သို့ဖြစ်သွားပြီဖြစ်၏တင်တင်လည်းထိုလုပ်ငန်းပေါ်၌အကျိုးမြတ်တည်တည်သာသည်ဖြစ်ရာအလုတ်ပေါ်တွင်ယခင်ကထက်စိတ်ဝင်စား၍လာလေတော့၏ဤသို့နေလာခဲ့ရာတနေ့တွင်ဆိုင်တို့လူတဦးရောက်ရှိလာလေ၏ထိုသူသည်ဆိုင်တောင်ဆုံးဇပွဲတွင်ရွေးထိုင်ပြီးထမင်းစားမယ်ဝတ်သားနဲ့ပေးပါအဲ့ဒါကိုပတ်စံဘလောက်ကျသလဲဟုမေးလိုက်ရာတင်တင်ကစားပြီးမှပေးလဲရပါတယ်ရှင်ဟုပြန်၍ပြောလေ၏ကျုပ်ထမင်းအဖို့ပကံတွင်မယူဘူးတခါတည်းတွက်လို့ရပါတယ်ဘလောက်ကျလဲဟုထိုသူကမေးပြန်လေ၏အဲ့ဒါလေစားပြီးမှပေးပါဟုတင်တင်ကပြောရာထိုလူကဘလောက်ကြတယ်လဲဟုထပ်မေးလာ၏ငါးချက်ကြပါတယ်ဟုတင်တင်ကပြောလိုက်ရာထိုသူဒီငါးချက်တန်တရွတ်ထုတ်ကဇပွဲထိုးလျာဟဲ့တငယ်ဒီမှာငါးချက်ထမင်းဟင်းတွေလာချပြီးရင်မင်းတို့လည်းအနားမလာကြနဲ့ဘာယူအောင်မလဲလို့လဲလာမမင်းနဲ့ဘာမှမယူဘူးဟုပြောလေတော့၏တင်တင်ဒီထိုလူအားထူးဆန်းတဲ့ကဲ့သို့ကြည်နေလေတော့၏ထိုချိန်၌မှပင်ဇပွဲထိုးလေးသည်ထမင်းဟင်းတို့เสียငံပြာရည်များကိုသူ၏ဇပွဲသို့လာ၍ချပေးလေ၏ထို့နောက်လက်စည်းရည်စလုံးလေးလာ၍ချပေးပြီးလင်ထိုသူ၏ဇပွဲမှရှောင်၍သွားကြလေ၏ထိုသူသည်လက်ကိုဆေးပြီးနောက်သူ၏ထမင်းပကံပေါ်သို့ဟင်းပကံတစ်ခုလုံးကိုမှောက်ချလိုက်လေ၏ပြီးလင်တို့เสียများကိုတကြွကြွဝါ၍ခတ်တုတ်တုတ်ခတ်လွှာလွှာစားလိုက်ရာခဏချင်းပင်ပြီးသွားလေတော့၏ထို့နောက်လက်စေးလက်တုတ်ကသွားကြထိုးတံကိုမြတ်မတောင်းပဲထွက်သွားလေတော့၏နောက်တနေ့တွင်လည်းထိုသူရောက်လာပြီးလင်တင်တင်ဤစပွဲပေါ်တို့ငါးချက်တံတရွတ်တင်သွားပြီးဝတ်သားနေဟုပြောကရေပန်နေကထိုင်ခဲ့သောဒေါန်စပွဲတို့သွား၍ထိုင်နေ၏ထမင်းဟင်းများရောက်လာတော့အခါ၌လည်းရေပန်နေကကဲ့သို့ပင်ထမင်းပကံထဲသို့ဟင်းပကံတစ်ခုလုံးပုံချကစားတောက်၍ထွက်သွားပြန်လေ၏ထိုသူသည်ဤနည်းအတိုင်းတလခန့်စားတောက်လာခဲ့ပြီဖြစ်၏လာတိခါတိုင်းလဲဝတ်သားနေဟုပြောကစားတော့ပြီးမိသူကိုမြအဘိုးစကားပြောခြင်းမရှိခဲ့ပြီတင်းတင်းအပါအဝင်တဆိုင်လုံးဒီထိုသူအားကောင်းစွာမှတ်မိနေပြီဖြစ်၏ထိုသူလာတိကိုမြင်လင်ဆိုင်တို့မရောက်ခင်ကပင်ဝတ်သားနှင့်တပွဲဟုကြိုတင်၍អော်ထားလိုက်လေ၏ထမင်းလခပေးစားသောစီအေးကြီးကိုအောင်သာပကြီးဆရာကိုညိုဘေးတင်ဆရာကိုပါလက်တို့ပင်၎င်းအားမှတ်မိနေပြီဖြစ်၏တနေ့တွင်ထိုသူသည်ဆိုင်ထဲသို့ဝင်လာပြီးတင်တင်ဤစပွဲပေါ်တို့ငါးချက်တန်တရွတ်တင်လိုက်ရင်ပေးတင်ဆရာကိုပါလက်ကထုံးစံတိုင်းဝတ်သားနဲ့ပဲလာမိတ်ဆွေဟုမေးလိုက်လေ၏ထိုသူသည်ပေးတင်ဆရာကိုပါလက်အားအံ့ဩတော်မျက်နှာထားဖြင့်ကြည့်လိုက်၏ထို့နောက်ခမည်းဒီဆိုင်ကစပွဲထိုးလာဟုမေးလိုက်လေ၏ထိုကကိုပါလက်ကမဟုတ်ပါဘူးဗျာကျုပ်ကပေးတင်ဆရာပါဟုပြန်၍ပြောလင်ထိုသူကပေးတင်ဆရာကဘာဖြစ်လို့ထမင်းဆိုင်ကိစ္စမှာဝင်ပြီးပြောရတာတော့စပွဲထိုးလှုပ်ချင်လို့လေ့ကျင့်နေတာလားစပွဲထိုးလှုပ်ချင်ရင်ကျုပ်ထမ်းမဲ့စပွဲကိုသွားပြီးအဝိနဲ့တုတ်လိုက်ဟိုမှာဟင်းဆက်တွေကြာနေတယ်ဟုပြောလိုက်ရာပေးတင်စာကိုပါလေလေရှက်ချင်းဒေါရဖြစ်ချင်းတို့ကြောင့်မျက်နာတစ်ခုလုံးညည်းရဲသွားလေတော့ဤကျုပ်ကဘာဖြစ်လို့စပွဲထိုးလှုပ်ချင်ရမှာလဲဟုကိုပါလေကဒေါနဲ့မောနဲ့ပြန်ပြောလိုက်လေဤခမည်းကဘာဖြစ်လို့ဝတ်သားနဲ့စားမလားလို့မေးရတာလေဒါကစပွဲထိုးမေးရမယ့်စကားဗျဒီမှာကိုလူဦးကြောင်ကြောင်မလုံးနဲ့နာသွားမယ်ဟုဆိုကထိုသူလဲ၎င်း၏နေရာတို့သွားပြီးထမင်းပကံထဲသို့ဟင်းများတုန်ချကစားတော့နေလေတော့ဤထိုသူထွက်သွားတော့ခါ၌ပ
ေဒင်စာကူပါလက်ကအနီးနားမှသူများအားအဆက်ပြေစိမ့်တော့ငါကျုပ်ကလည်းတတိမထားမိဘူးဒီအချိန်မျိုးမှာခိုက်ရန်ဒေါတာဖြစ်တဲ့တဲ့ကျုပ်လက်ပေါ်မှာအင်္ဂါနင်းပြီးစမ်းပေါ်မှာစီတံရောက်နေတယ်ဟုပြောလိုက်ရာပကြီးစရာကိုညိုကြီးကဒီမှာဘေးနေစရာကြီးလက်ပေါ်ကိုအင်္ဂါနင်းလို့လည်းမဟုတ်ဘူးခေါင်းပေါ်မှာယာဟုနင်းလို့လည်းမဟုတ်ဘူးခမည်းပါဆက်ကြီးအငြိမ်မနေနိုင်လို့ဖြစ်တာဟိုလူမှဘာပြေးမှမရှိဘူးသူ့ဘာသာသူစက်သားနဲ့ပဲဆက်စားဝတ်သားနဲ့ပဲဆက်စားခမည်းအလုံးမှမဟုတ်တာဟုပြောလိုက်လိထိုကကိုပါလက်ကဒီမှာပကြီးစရာခမည်းမသိဘူးမတ်စ်ကြိုတဲ့အင်္ဂါကြိုဟာလက်ပေါ်ကိုဒီဂရီကိုက်နေလိုက်ရင်တိတ်ပြီးဆိုးတယ်ကိုလူပြီးတော့ကျုပ်ကကန်ညက်နေတဲ့အချိန်ပြဟုပြောပြန်လေတို့ရတဲ့ပကြီးစရာကိုညိုကဒါရီကျုပ်မသိဘူးခမည်းဟာရှာရှိတဲ့လူကြောက်ဖြစ်တာတော့သိကြတယ်ဘာသန္ဓရတွေပဲရောက်ရောက်ခမည်းဟာနရင်အရိုက်ခံရမှပြီးမဲ့လူစားပဲဟုပြောလိုက်လေထို့နောက်၎င်းတို့လည်းထမင်းစားပြီးအလျော်လျော်ထွက်သွားကြလေထိုကတင်တင်ကဒေါ်ဘူးဟာဒေါ်ဘူးရေဟိုဖျောင်းတိုင်ကဘယ်လိုအစားလဲဟုမေးလိုက်ရာဒေါ်ဘူးကအဲ့ဒီဖျောင်းတိုင်ကတော့အစမ်းပဲဟဲ့သူကဘာနဲ့တူတယ်လဲဆိုတော့၆တန်ထုတ်ကြောက်ဖျောင်းတိုင်နဲ့တူတယ်မာကျွတ်ကျွတ်နဲ့ဒါပေမဲ့ထွန်းလို့တိတ်ပြီးကောင်းတယ်မီးတောက်ညီတယ်ဖျောင်းဆက်တိတ်ပြီးမကြဘူးကုံအောင်လောင်းတယ်ဆိုင်တိုင်းမှာဝယ်လို့မရဘူးသူက၆တန်ထဲတီးတန်းလုပ်ပြီးရောင်းတာဟုပြောလိုက်လေထို့နောက်ကာလတွင်ကရွှေညာတို့ထမင်းဆန်တို့လူတယောက်ထမင်းလက်ခပေးစားရင်ရောက်ရှိလာပြန်ဤထိုသူအတော်ဘူးကြီးကခရစ်စမတ်ဖျောင်းတိုင်ဟုပေးထားလေရှေးခါကခရစ်စမတ်ကာလတွင်၃ရက်အတွက်အင်္ဂလန်မှ direct တင်တင်တော်တပေတိတိရှေလျာတိခရစ်စမတ်ဖျောင်းတန်တတိုင်းမျိုးရှိခဲ့ဘူးသည်ဆို၏ဖျောင်းတန်၏အရောင်မှာလဲမိုးပြာရောင်ပန်းနုရောင်အနီရောင်အဝါရောင်ဟု၍ရောင်စုံရှိ၏ဖျောင်းတန်ဝယ်လင်ဖျောင်းတန်တင်၍ထွန်းရန်အတွက်လက်ကင်ပါတော်ခွက်ကလေးများပင်အဖို့ရရှိသည်ဆို၏ထိုလူတိဘူဆန်ချင်းကိုအကြောင်းပြု၍ဒေါ်ဘူးကြီးကခရစ်စမတ်ဖျောင်းတန်ဟုအမိပေးထားခြင်းဖြစ်၏ထိုတူ၏အမိမာလဲမြန်မာအမိရိုးရိုးမဟုတ်အင်္ဂလိပ်မြန်မာကာပြားအမိဖြစ်နေ၏၎င်း၏အမိမာဆန်နီဘတူဟု၍ဖြစ်၏၎င်းသည်ဥဘတူ၏သားဆန်နီဖြစ်ဖွယ်ရာရှိ၏၎င်းဆန်နီသည်စကားပြောတော့ခါ၌အင်္ဂလိပ်စကားများညှက်၍ပြောတတ်၏လွန်စွာမှလဲယဉ်ကျေးသိမ့်မွေ့၏များသောအားဖြင့်၎င်းဝတ်သောဝတ်စာမှာဘောင်းဘီနှင့်စပုတ်ရက်သာဖြစ်၏ရုပ်ရည်မှာလဲပိုကာပြားတူနှင့်သာတူနေတော့၏ဆန်နီဒီနိုင်ငံခြားကမ္ဘာကြီးတစ်ခုမှအသေးစားကိုယ်စားလှယ်လေးဖြစ်၏ကမ္ဘာနီအလုပ်ဆိုဒီမှာလဲမယ်မယ်ရရမရှိလာပင်လာခမမူမှန်မှန်ရတော်ဟု၏ဆန်နီဒီရေကူးခြင်းတန်းနစ်စရခြင်းပျော်ပွဲစားထွက်ခြင်းစသောပျော်ရှင်ဖွယ်ရာကောင်းသောအလုပ်များဖြစ်တာအချိန်ကုန်လဲရှိလေတော်၏ဆန်နီ၏နောက်တွင်ထမင်းလာခပေးစားသူတယောက်တိုးလာပြန်၏ထိုသူမှမူယုံတယုံမှအရာရှိတဦးဟု၍သိရ၏အရာရှိဟုဆိုတော်လဲလခအားဖြင့်များလာသည်မဟုတ်သို့သောဂိုက်ဆိုင်ကောင်းလာ၏ထိုတူရဲ့မိမာကိုတောင်းရွှေဟု၍ဖြစ်၏ဤနေရာ၌တင်တင်ဤဆိုင်တွင်ထမင်းလခပေးစားသူများ၏စည်ရင်းကိုပြန်လဲ၍တင်ပြရပြီမည်ယေရှုဖျောင်းတန်နှင့်သူသောစီရေးကြီးကိုဦးသာတက်စစ်ထွန်းတော်ဖျောင်းတန်နှင့်သူသောပကြီးဆရာကိုညိုဝါဆုဖျောင်းတန်ကဲ့သို့လေခိုးရေးပွားရောင်ရောင်ဖြစ်နေသောဘေဒင်ဆရာကိုပါလေကျောက်ဖျောင်းတန်နဲ့တူသောဘူးဆက်ဆက်လူသားခရစ်စမတ်ဖျောင်းတန်နဲ့တူသောဆန်နီဘသူယခုနောက်ဆုံးရောက်ရှိလာသောအရာရှိကိုတောင်းရွှေတို့ဖြစ်၎င်းကိုတောင်းရွှေကမူတော်ဘူးကြီးကနေပူမင်း၍တွန့်လိန်နေသောဖျောင်းတန်ဟုတင်စားခေါ်ဝေလေ၎င်းဖျောင်းတန်နဲ့တူသောယောက်ျား6ဦးနဲ့ကျောက်ဖျောင်းတန်နဲ့တူတိသူမှလွဲ၍ကျန်9ဦးစလုံးသည်ရွှေညာသူတင်တင်အားတစ်စိတ်တစ်ဆောင်သို့မဟုတ်တိတိတာတာပူပန်းကြလေ၏တို့ရတွင်တင်တင်သည်ကစီနေသောကိုအုံးသာကြီးအားမျက်နှာသာမပေးအရက်တောက်လေးရှိသောပကြီးဆရာကိုညိုကိုလည်းအယောမဝင်ဘေးဒင်းဆရာကိုပါလက်ကိုမူစိတ်ကူးထဲမြမထဲကြောက်ဖျောင်းတန်နဲ့တူသောလူသားမှမူတင်တင်နှင့်အဆက်ဆက်မရှိထို့သူကလည်းတင်တင်ကိုရှိတည်ဟူရင်းမြပင်မထင်ထို့ကြောင့်တင်တင်မြတ်တာပန်းကိုသူနိုင်ငါနိုင်အပြိုင်ကျဲရမည်သူဟု၍ဆန်နေနှင့်ကိုတောင်းရွှေသာရှိပေ၏ကိုတောင်းရွှေမှမူထမင်းဆိုင်တို့လာတိုင်းတင်တင်းဤရှိတွင်အလုံမီများများကြောင်းတပည့်များမှလည်းမိမိကမိများပင်တင်ပြပေးသည်ဖြစ်စေမှတ်သက်ကျွမ်း၍မိမိသာလင်ပင်ပန်းရကြောင်းရုံစင်း၍အိမ်ပြန်ခဲ့ပါလင်လေမိမိမှာတကိုရီတကာရဖြစ်၍မိမိဘဝမှာခန်းချောက်လက်ရှိကြောင်းပြစ်ခတ်ပြောဆိုလေတော်၏ဆန်နီမှမူထိုသို့ကမဟုတ်မိမိယနေ့မိသည့်နေရာသို့ပျော်ဝဲစားထွက်ကြောင်းမိများပြောကြောင်း
表外沙马边，不过都要转，学大量片个文要铺苗家呀。表外沙出多面的，脑大片表露他到不快面个，一路也外家长。头将点点转，来刚刚来的里亚个，都不把我太严，不玩个呢，来我也在那面太严，里当不来为了开张表叔个，点点啊，来上不来意。Christmas 那首歌 ，Christmas 来上不来意。每年五月，每年来上北医。来讲的，每天看面，三年的我们对呀。阿面表内都皮皮，三度拉链嘞，来来的圈圈内拉来是伊。点点下来，三年阿面是家园内皮皮伊。闹松转，三年内点点落地，七度皮越大家里落伊。头脑明拉上扬转，配上面边未来皮皮伊。点点的，过翁达，过牛，过巴勒，过当水度啊。点点名拉上过拉皮昂拉亚美农户表员配上面背来比皮衣，配上亚柔那段，阿卡扎奈他们那不敢杀了许多过当水的，他们都不敢被公阿姆沙那边骗到下里，背点下古巴那个木点点啊，后头我是为嘛那段他们杀的六个配上面背部拉户没来里，背亚马宝古巴的耶，他们买都那买过点点妈妈这边那户点点阿便宜表里。第六所言，配上六个照顾被他，都拉到那边没比配上宝妈这边背来棉裤，哥把那个表来呀，点点个得保住的片，配上六个背来里。娘们家们那边偷渡的，他们三转的文要哪里到伊？偷看哥把那个偷渡啊？没说那边背路靠的来户没来里，可娘个把老母老丈夫偷渡个便宜没来伊。明拉上配亲老伯后，哥把那个便宜表领。偷渡个，可明下得几万明拉上我们老老户偏远没来哩。明拉上马这么好把户，点点上马把户，哥把那个表哩。点点说他不主动，这么没得别户，偷渡个便宜表哩。第三是明来哩，后马谈你哪里？可明下哩爸妈没得把老户，哥把那个便宜表来哩。偷看渡个，哎的明来零有多少好把比？零有比人，他们啥么碰到不啦？他们在北面村里搜索表，他们在表扬门户表里。什么背包不？设备要么吧？可明家的点点名了的点我家里没动了不？过当水手的路高头，他们那么三年多呗，变老下的户，过把那个表来里。哎，的路把皮了，他们没三年哪里？你们搞木啦？你们搞赢了，他们没三百年了，刚送呗。咖啡里把的到内铺，一盏杯来三把户，偷偷个表来呀。过把日子，刚我过来哩。没好不呀，过当初个来等等我新闻上的大户，过把那个偷渡哪个月，地都表来哩。偷个加马兵，偷渡个，哦，地路拉户偏远表来。偷个过把那个，阿妈阿罗过当初钓的没好不呀，第三嘛他们拉卡被杀的都在等等我新闻上讲那边。没随即看见我新闻上啥不拉户表远，阿该上来哩。偷家偷渡个，刚过进来伊，就地刚买了个新闻啥话物，就地上面新闻啥说个咯，我大兴吃的都白乎，偷渡个表来呀，过把那个也里到伊，我大兴吃大个，真的到破几遍，阿弟没买几个，看人家六千六拉乎，过把那个没来哩，就表的新闻啥的说啦，有破表的冇乎，新闻啥咯，新闻啥的都表啦。มาเลยถ้าเราดีสังกันไม่มาแนวเนี่ยเดี๋ยวยากูยืมเงินส่วนโน่ก้าวมาเลยกูอยู่บีตู้ดอกกูว่าตาเห็นเช็คขันยามาบ่ถ้ามาเลยจะบอกว่าจ้าเรามาบ่ก้าวมาเลยกูอยู่บีดีสังมาทำไมสาวพี่ตีเรื่องส่วนโน่ดีทำไมปัศน์ปีศาจก้าวมาเรื่องหูโทรดูกับเจ้าเลยลีก้าวมาเลยกูไม่อยู่บีเนี่ยเลยดีสังมาทำไมสาวไหนกันสิบาร์เลยก้าวมาเลยกูไม่อยู่เช่นไรไม่อยู่บ้านเนี่ยหูกูบาร์เลยก้าขันงงงเจ้าเลยลีดีรู้ส่วนเล็กเปียบบ่ทับเช็คเมียตัวเราหูโทรดูกับเจ้าเลยลี่กูบาลเล่โทรนี่ยามาช่วยมีลูกบีมาเนี่ยองลี่ไม่เชื่อหนึ่งเมียเจ้าองลี่หูไม่เลยลี่เจ้าหนึ่งเมียมองมองลูกขอเลยหูโทรดูกับเจ้าเลยลี่กูมองบาลงานลูกบาดเลยหูกูบาลเล่ก็ทายอยู่ไม่เลยลี่เจ้ากับเล่ามือปีนยาเจ้ามาเล่าตามาปีนยาเดเน่เสียเลยลูกเด้เจ้ากูได้เลยช่วยจะกงพ่อมาปรีบอกกับสายพันธ์ฮาร์เดหูโทรดูกับพี่เลยลี่โทรคาจ้ามาเป็นกูบาลเล่เต้นเต้นไปทารอเพื่อสาวบริวงกูมองมองปรีบอกกับสายบางเชียงหูยี่เลยลี่ปีเล่กูมองมองสุดอ้าเพื่อสาวกูปีเลยลี่
ကိုမောင်မောင်လဲဖိတ်စာကိုယူ၍ဘေးတို့ချထားလိုက်ပြီလင်ကိုပါလက်အားတို့တမီလောင်းကိုပြောလိုက်ပါမင်္ဂလာဆောင်ကိုတော့ကျုံမလာနိုင်ဘူးတော်ကြာကြရင်ကတင်တလုံးတော့လက်ဖွဲ့အဖြစ်ပို့လိုက်မယ်ဟုပြောလိုက်လေတို့တာဘယ်သူလဲဆိုတာသိရအောင်ဖတ်ကြည့်အောင်လေဟုကိုပါလက်ကပြောလိုက်လေတို့တာကခမည်းမဟုတ်လားဟုကိုမောင်မောင်ကပြန်၍မေးလိုက်လေဘဲနဲ့ကြောင့်ကျုံနဲ့ကြည့်ပေးစားနေရတာတော့စန်နီဆိုတဲ့လူနဲ့ယူမှာဗျာဟုကိုပါလက်ကပြောလိုက်လေခမားပြောတဲ့ဆန်နီကိုကြုံမသိဘူးဟုကိုမောင်မောင်ကပြန်ပြောလိုက်လေဒီဆိုင်ကိုဘောင်းမီဝင်းနဲ့အမြဲလာနေတဲ့သူဟာလေခမားမသိဘူးလားဟုကိုပါလက်ကမေးလိုက်လေအော်ဟုတ်ပြီဟုတ်ပြီကျုပ်တတိထားမိပြီဟုကိုမောင်မောင်ကပြောရင်ကိုပါလက်ကခမားအနေနဲ့ဒီတခါတော့တတိထားဖို့ရသေးတာကိုဟုခနဲ့တက်တဲ့လေတံဖြင့်ပြောလိုက်လေကျုပ်သေးသေးချာချာတတိထားမိပါတယ်သူလဲကျုပ်တို့လိုပဲဒီမှာထမင်းလက်ခပေးစားတယ်လို့မဟုတ်လားဖြူဖက်ဖြူရော်နဲ့မိမရှာလေးပဲလीသူ့မျက်နာကလည်းအင်္ဂလိပ်လိုလိုမြန်မာလိုလိုနဲ့တိတ်ပြီးမျိုးစစ်ပုံမရဘူးအဲ့ဒီလိုမျိုးမစစ်တဲ့မိမရှာလိုကောင်လေးကိုဒီမင်းလေးကဘာဖြစ်လို့ယူရတာတော့ဒီဆိုင်မှာယောက်ျားတွေအများကြီးရှိတာပဲတကယ်ဆိုခမားကိုယူတယ်ဆိုရင်တော့ဟုတ်သေးတယ်ဟုကိုမောင်မောင်ကပြောလိုက်ရာကိုပါလက်ကြီးကအလိုမိတ်ဆွေရဲ့မျက်စိထဲမှာတင်တင်နဲ့ကျုံနဲ့ထိုက်တန်နေတယ်ဘောဟုပြန်၍မေးလိုက်လေ။ဘဲနဲ့ကြောင့်မထိုက်တန်ရမှာတော့ခမားဟာယောက်ျားတယောက်နဲ့တူတယ်။ပြီးတော့မြန်မာစစ်စစ်တယောက်နဲ့လည်းတူတယ်။ကျုပ်ဟာအဲ့ဒီမိန်းကလေးရဲ့အုတ်ထင်းတူဆိုရင်ဟိုမင်းမရှာကောင်းနဲ့ပေးမစားဘူး။ခမားနဲ့ပေးစားလိုက်မယ်ဟုကိုမောင်မောင်ကပြောလိုက်ရာကိုပါလက်ကမိတ်ဆွေဝတ်သားဟင်းတစ်ပွဲထပ်စားပါဦး။ကျုပ်ကြွေးပြစေဟုပြောလိုက်လေ။ထိုနောက်ကိုမောင်မောင်ဒီထမင်းစားပြီးလင်ပြန်သွားလေ၏များမကြမီ၌ခြေကာရီကားကြီးတစ်စီးဖြင့်တင်တင်ဤဆိုင်တို့ကတင်ကြီးတစ်လုံးရောက်လာလေတော့၏ထိုကတင်မှာတင်တင်တို့မင်္ဂလာဆောင်အတွက်ကိုမောင်မောင်လက်ဖွဲ့လိုက်သောကတင်ဖြစ်လေသည်တင်တင်လည်းကိုမောင်မောင်အားလွန်စွာကျေးဇူးတင်လေ၏ထို့ပြင်ကိုမောင်မောင်ဆိုသူအားစကားပြောရ၌ကြိုးဆက်ဆက်နိုင်တော်လေစိတ်တော်ထားမှာမဆိုးဘူးဟုမှတ်ချက်ချလေ၏နောက်တနေ့ထမင်းစားချိန်တွင်ကိုမောင်မောင်ရောက်ရှိလာတော့ခါ၌တင်တင်ဒီငိုယို၍အလုရှုပ်နေ၏ဆိုင်တွင်းမှထမင်းစားသူများမှလည်းထိုင်ရမလို့ထားရမလို့ဖြစ်နေ၏ကိုမောင်မောင်ဒီထုံးစံတိုင်းတောင်းဆုံးစပွဲတို့သွားကဝတ်သားဟင်းနဲ့ထမင်းကိုမှားလိုက်လေ၏ပေတင်စရာကိုပါလက်ဒီကိုမောင်မောင်စပွဲတို့ရောက်လာပြီလေခတ်တော့ကုံမီပြိုးဟုပြောလိုက်လေ၏ဘာတွေခတ်နေတာလဲဟုကိုမောင်မောင်ကပြန်၍မေးလိုက်ရာကိုပါလက်ကတင်တင်အတွက်ခတ်တယ်ပြောတာဟုပြန်၍ပြောလေ၏တင်တင်ကလင်းယူမှာမဟုတ်လားလင်းယူတာမခတ်ပါဘူးကျုံမနေ့ကကတင်တလုံးပို့လိုက်တယ်ဟုကိုမောင်မောင်ဒီမိမိပြောလိုတော်စကားကိုစက်တိုက်ပြောပြလိုက်လေ၏ထို့ကကိုပါလက်ကခမရဘာတွေလျှောက်ပြောနေတာလဲဖြစ်တာကဒီလိုဗျစန်နီတယောက်မနေ့ကပဲပကိုးကိုပျော်ဝဲစားထွက်တာမင်္ဂလာတုံးမှာကားမောင်းလို့တဲ့ဒဏ်ရာကတော်တော်များတယ်တေဘုဘက်ကများတယ်ဆိုပဲဟုပြောလိုက်ရာကိုမောင်မောင်ကဟာတနာစရာပဲဖိတ်စာတွေလည်းရိုက်ပြီးကုန်ပြီဟိုကောင်လေးများတည်သွားရင်တော့ကောင်မလေးခင်ဗျာမှာအပြိုစစ်စစ်ကနေမုတ်ဆူးမှဖြစ်အောင်မည်ဟုပြောလိုက်လေထိုချိန်၌တင်နေသည်ဆေးရုံတို့တစ်ခေါက်ထက်၍လိုက်သွား၏များမကြမီ၌ပင်ဆိုင်လောက်တမလေးသူဆေးရုံကပြန်လာပြီးဒေါ်ပုကြီးဟာကြီးတော်ဘူးကိုစံနေတော့တည်ပြီဗျာဟုပြောလိုက်လေထိုတန်ကိုတဆိုင်လုံးကြားလိုက်ရ၏ထိုချိန်၌ကိုတောင်းရွှေသည်ထမင်းစားနေသည်ဖြစ်ရာထမင်းတပကံကုံသွားသည်ဖြစ်နောက်တပကံထတ်ထိတ်လိုက်လေ၏ထိုတို့ထမင်းထက်၍ထဲ့သည်ကိုကိုပါလက်ကမြင်၍သွားလေ၏ဟိုမှမြင်လားကိုတောင်းရွှေထမင်းတွေထက်တဲ့နေတာဟုကိုပါလက်ကပြောလိုက်လေ၏များမကြမီ၌တင်တင်လဲရှိုက်ကြီးတငင်ငိုကြွေး၍ဆိုင်တို့ပြန်လေရောက်ရှိလာ၏ထို့ကြောင့်ရွှေညာတို့တင်တင်နှင့်စန်နီပါဒီတို့မင်္ဂလာဆောင်သည်ကန်တရား၏ဖြစ်စီခြင်းကိုခံလိုက်ရလေတော့၏အထက်ပါဖြစ်ပြများဖြစ်ပွားပြီး6လခန့်ကြာတော့ကဘေးတင်စာကိုပါလက်ဒီကိုမောင်မောင်ထမင်းစားနေသောနေရာသို့ရောက်ရှိလာပြီလေကိုမောင်မောင်ရေအခက်ကြုံပြန်ပြီးပြောဟုပြောလေ။ဘာတွေခတ်နေတာလဲဘေးတင်စာကိုပါလက်ရဲ့ခမားလက်ပေါ်ကိုယာဟုစီးနေပြီလားဟုကိုမောင်မောင်ကပြန်ရင်းမေးလိုက်လေ။မဟုတ်ဘူးဗျကိုတောင်းရွှေဆိုတဲ့ကောင်ကတင်တင်ကိုအတင်းကက်နေတယ်။နှက်ပြန်ကားကိုမော်ဘီဖက်ပျော်ဝဲစားထွက်ဖို့တောင်းစီစဉ်နေတယ်။တင်တင်ကလည်းလိုက်မလို့ဟုကိုပါလက်ကပြောလိုက်လေ။ခမားအခုပြောတဲ့အထိတော့ခတ်တာတခုမှမပါဘူးဟုကိုမောင်မောင်ကပြန်ပြီးပြောလိုက်ရာ။ကိုပါလက်ဒီခေါင်းကိုကုတ်လက်။တောင်းရွှေကပြိုဝဲစားထွက်မယ်လို့ညာပြီးခေါ်တာဗျ။ဘာသူမှမပါဘူး။
သူတို့နှစ်ယောက်တည်းရဲ့ဟုပြောလိုက်လေ။ကြံပါစီဗျာ။ဒီလိုကြံလို့များရသွားရင်တော့ကျုပ်ကသူတို့မင်္ဂလာဆောင်အတွက်ပြည်တော်ကြီးသလုံးလက်ဖွဲ့အောင်မယ်ဟုကိုမောင်မောင်ကပြန်၍ပြောလေ။ကျုပ်ကတော့အဲ့ဒီလိုမဖြစ်စေချင်ဘူးကိုမောင်မောင်ရဲ့။တောင်းချွေဆိုတဲ့ကောင်ကလူပြုံမဟုတ်ဘူး။သူ့မိမကမှတ်ဥပင်မှာရှိတယ်။နာမည်နဲ့တကွသိတယ်။ဒီကောင်ကတင့်တင့်ကိုလူပြုံဆိုပြီးလှိမ့်ထားတာ။ပြီးတော့နှက်ပြန်သွားမယ်မော်ပြီဆိုတာကလည်းဟိုးမြုပ်အစွန်ပေါ်တော်မူဖျားနာမှာဗျ။ဘယ်အင်ကိုသွားမယ်ဆိုတာကျုပ်ကောင်းကောင်းသိတယ်။ကောင်မလေးကတော့ရေတိမ်နစ်ပါပြီဗျာ။အဲ့ဒီအင်ကဆာရေးဆရာတောက်ရဲ့အင်ကြ။အဲ့ဒီဆာရေးဆရာကအသက်50ပြည့်ရင်ရတိတ်ဝတ်ပြီးရတိတ်ကြောင်းဖြင့်အသုံးပြုဖို့ဝယ်ထားတဲ့အင်ကလေးဗျ။လူကလည်းတနစ်နေလို့အဲ့ဒီအင်ကိုတစ်ခေါက်ရောက်တာမဟုတ်ဘူး။သူကရန်ကုန်မှာနေတာ။သူနဲ့တည်တဲ့လူတိုင်းကပျော်ဝဲစားထွက်မယ်ဆိုပြီးတော့သွားတောင်းရင်သူကပြေးလိုက်တာပဲ။အဲ့ဒီမှာတချို့ကသူ့စီကတော့ယူပြီးမော်ဘီကသူ့အင်္ဂလိပ်မှာချိန်မီဖဲရိုက်တာရှိတယ်။တမင်းကြီးစာချိန်တွေ့တာရှိတယ်။လင်မယားနဲ့နှောင်မီးလေးနဲ့ကောင်းနေလဲပါတယ်ဟုပြောလိုက်လိမ့်။ထို့ကကိုမောင်မောင်ကခမားပြောတဲ့ဆာရေးဆရာကဘဒူတုံးဟုမေးလိုက်ရာကိုပါလိကကိုမောင်မောင်၏နားနီးတို့ကကဆာရေးဆရာဘဒူဟုပြောလိုက်လိမ့်။ထို့ကြောင့်ကိုမောင်မောင်ကအော်သိတယ်သိတယ်။သူ့စာတွေကျုပ်အများကြီးဖတ်ဘူးတယ်။ကျုပ်နဲ့လည်းနည်းနည်းပါးပါးရင်းနှီးပါတယ်။ကျုပ်စီမှာဖျားစင်တခုအပ်ဖူးတယ်ဗျာဟုပြောလိုက်လိမ့်ထို့နောက်ကိုမောင်မောင်ဒီကိုပါလက်အားလက်ဖက်ရည်တိုက်အောင်မီဟုဆိုကရွှေကုံတိုင်ဖတ်တို့ခေါ်သွားလေတော့ဤနောက်တနေ့နဲ့နဲ့၈နာရီထိုးလောက်တွင်မော်ဘီမြို့အထွက်ပေါ်တော်မူဖျားတို့သွားသောမြင်းဒီလမ်းကလေးပေါ်တွင်ကားနဲ့လေးတစ်စီးမောင်းနှင်၍နေလေဤထိုကားပေါ်တွင်ယောက်ျားတဦး၎င်း၏ဘေးတွင်မိန်းကလေးတဦးလိုက်ပါလာလေဤထိုယောက်ျားနှင့်မိန်းမမှာကိုတောင်းရွှေနဲ့တင်တင်ဖြစ်သည်ဟုဖော်ပြရန်လိုမည်မထင်တော့ပါကိုတောင်းရွှေကြောင်ကြလာကြည်လားတင်တင်တော့မလိုက်ရဘူးဟုတင်တင်ကပြောလိုက်လိမ့်ဟိုမှာအဖော်တွေရောက်နေနေပါပြီဘာမှမကြောက်ပါနဲ့ဟုဆိုကကိုတောင်းရွှေသည်ကားကိုဆက်လက်မောင်းနေလာခဲ့ရာခြံနံပတ်ကွက်လက်တို့ရောက်ရင်ခြံတွင်းတို့ကားကိုမောင်းဝင်လိုက်လိမ့်ခြံမှာဝါးပင်များတည့်ရပင်များရှိ၏ခြံလယ်တွင်ပြင်ထောင်အင်းလေးတစ်လုံးစောက်ထားကချမ်းဤနောက်ဖက်တွင်ဝါမောင်းတံကိုအသုံးပြုရသောအုပ်ရည်တွင်တစ်ခုရှိ၏ချမ်းတွင်၌လူတူတစုံတယောက်ကိုမျှမတွေ့ရသဖြင့်တင်တင်ကဘယ်မှလဲလူတွေတယောက်မှလည်းမတွေ့ပါလားဟုပြောလိုက်ရာကိုတောင်းရွှေကသူတို့နှောက်ကြနေကြတယ်ထင်တယ်ကိုမလိမ္မာဟုတင်တင်ရဲ့လာပါအိမ်မော်တက်ပြီးဆောင်းရအောင်လူမြင်လို့မတော်ပါဘူးဟုဆိုကအိမ်တကားကိုဖွင့်၍တင်တင်အားအိမ်ပေါ်တို့အသင်းခေါ်လေ၏တင်တင်လည်းအိမ်ပေါ်တို့လိုက်၍တက်သွားရ၏ထိုအခါကိုတောင်းရွှေကအိမ်တကားကိုပိတ်လိုက်လိမ့်ပြီးလင်တင်တင်အားအသင်းတိုင်းဖက်လီတော့ဤတင်တင်ကယုံဤကိုတောင်းရွှေကတင်တင်အားခြေချင်းချိတ်၍ကျမ်းမြင့်ပေါ်တို့လှဲချလိုက်ဤတင်တင်ကအော်ဤကိုတောင်းရွှေကဗစက်ကိုပိတ်ထားဤတင်တင်ကလုံချီကိုကင်ထားရင်းခွေးမျိုးလူယုံမာဟုဆဲဤကိုတောင်းရွှေကတင်တင်ကိုဘေးသို့ကိုယိုကာယာကြီးအိတ်လိုက်လိမ့်ဤထိုချိန်၌မှာပင်ကိုတောင်းရွှေ၏နောက်ကျောစီမှဟဲ့ကောင်ဒီမှာကြည်စမ်းဟူသောအတန်တန်ထွက်ပေါ်လာသည့်ဖြင့်နှောက်တို့လှည့်ကြည့်လိုက်ရာတင်တင်ဤရွှေညာတို့ထမင်းဆန်တောင်းလေးတွင်မိသူနှင်းများအယောတဝဲမလုပ်ဘဲမှုံတေတေဖြင့်ထမင်းစားနေလေရှိသောသူဖြစ်ကြောင်းကိုကိုတောင်းရွှေကောင်းစွာမှတ်မိသွားလေ၏ထိုသူဤလက်ထဲတွင်38ဖို့6လုံးမျိုးတစ်လက်ကင်ထားသည့်ကိုလည်းတွေ့ရလေ၏ကိုတောင်းရွှေသည်ကြောက်ကြောက်လန့်လန့်ဖြင့်ခမားခမားဟုပြောလိုက်လေ၏တင်တင်မှမူရှက်လွန်းသည့်ဖြင့်ငိုကြွေးနေလေ၏ထိုအခါမှုံတေတေလူကမင်းဟာလူယုံမှာပဲမင်းမသားကြီးမယားကြီးရှိရဲ့သားနဲ့ဒီမင်းကလေးကိုဘာဖြစ်လို့ကြံစီရတာတော့ဟုပြောလိုက်စင်ပါပင်အိမ်ပေါ်တို့နှောက်ဖေးပေါက်မှနောက်တယောက်တက်လာပြန်ဤထိုသူမှာဘေးတင်စရာကိုပါလက်ဖြစ်ဤကိုပါလက်ကိုမြင်ရင်တင်တင်ကဟင်ကိုပါလက်ကြီးတင်တင်ကိုကယ်ပါအောင်ဟုပြောလိုက်ရာကိုပါလက်ကနင်းကိုကယ်ဖို့ဟော်ဒီကိုမောင်မောင်ကိုငါကတင်းပေးလိုက်တာငါလောက်ကကယ်ဖို့မဟုတ်ဘူးဟိုကောင်ကိုကံဖို့အလုပ်ပဲရှိတာဟုဆိုကကိုတောင်းရွှေ၏ရင်ဝါကိုခြေတော့ဖြင့်ဆောက်ကန်လိုက်လေ၏ထို့နောက်ကိုမောင်မောင်သည်တောင်းရွှေထံမှမော်တော်ကားတော့ကိုယူ၍တင်တင်လာဘာမှရှက်လည်းမရှက်နဲ့ကြောက်လည်းမကြောက်နဲ့ကားပေါ်တန်းဟုဆိုက၎င်းကမော်တော်ကားကိုမောင်းလေ၏ကိုပါလက်ကြီးလည်းအိမ်ပေါ်မှပြေးဆင်းလာပြီးလင်နောက်မှတက်လေ၏မော်တော်ကားလေးသည်လာလန်းတိုင်းပြန်၍မောင်းထွက်သွားလေ၏အချိန်မီအကိုကြီးရောက်လာပြီလို့ပဲဟုတင်တင်ကပြောလိုက်လေ၏အချိန်မီရောက်လာတာမဟုတ်ဘူးမနေ့ညကတည်းကကျွတ်တို့မြောက်ကရောက်နေတာကိုတောင်းရွှေဆိုတာဘယ်လိုလူစားဆိုတာတင်းတင်းကိုတိုင်သိရအောင်ခဏလေးစောင့်နေတာကျွတ်တို့နှစ်ယောက်စလုံးအတွင်ခန်းထဲမှာရှိတယ်ဟုကိုမောင်မောင်ကပြောလိုက်လေ
ထုတ်ကားကိုပါလက်ကြီးကသူ့မိမကိုလည်းမနေ့ကတန်ကြိုးရိုက်လိုက်ပြီးညတင်မောနဲ့လိုက်လာရင်ရန်ကုန်ကိုရောက်နေတော့ပြီးလိုက်လာဖို့လိပ်စာကိုလည်းတင်းတင်းဆိုင်လိပ်စာပဲကျုပ်ကပေးလိုက်တယ်ဟုပြောလိုက်လိမ့်ဒါနဲ့နေစမ်းမအောင်ကိုပါလက်ကြီးရဲ့တောင်းရွှေကိုဘယ်လိုလုပ်ပြီးထားပစ်ခဲ့တယ်လဲဟုကိုမောင်မောင်ကမေးလိုက်ရာခမည်းတော်နှစ်ယောက်နဲ့အိမ်ပေါ်ကဆင်းသွားရောကျုပ်လည်းသူ့ကို6000နဲ့2ချက်ဆက်ပြီးကန်သေးတယ်အဲ့ဒီမှာသူကကုံမီထလာမယ်လို့မှာပချိတ်ကိုလက်သီးနဲ့တစ်ချက်ထိုးလိုက်တာအယုတ်ကျိုးပြက်လဲကြပြီးငြိမ်သွားလိရဲ့ဟုကိုပါလက်ကြီးကပြောလိမ့်ကားဆက်နှိုးနေတော့ဝုန်းနဲ့ကြားတဲ့အတန်ဟာဒီကောင်လဲကျသွားတဲ့အတန်ကိုဟုကိုမောင်မောင်ကပြောလိမ့်ဒီကောင်တော်တော်အသေးငယ်တဲ့ကောင်ပဲတခါတည်းမိသွားတော့တာပဲဒါနဲ့ကျုပ်လည်းသူ့အိတ်ထဲကပတ်စံအိတ်ကိုနှိုက်လာခဲ့တယ်ဒီကောင်မှာပတ်စံတပြားမှမရှိတော့ဘူးအဲ့ဒီပတ်စံကတော့ရတရာဖိုးဖြစ်ကျုပ်ယူလိုက်ပြီးဟုကိုပါလက်ကြီးကပြောလိုက်လိမ့်ထို့ကကိုမောင်မောင်ကမရေစဘူးအတန်ထွက်အောင်ရေလိုက်လိထို့နောက်ခမည်းကလူကိုလည်းလက်သီးနဲ့ထိုးပတ်စံအိတ်ကိုလည်းနိုင်လာခဲ့သေးတာကိုဟုပြောလိုက်လိဒီကောင်ကိုတော့ဒီလိုလုံးမတန်ငါကြမှာဟုကိုပါလက်ကပြန်ရေးပြောလိုက်လိထို့ကကိုမောင်မောင်ကဒီကောင်လှုပ်တဲ့ဌာနကဆက်ပစ္စည်းတွေတန်ထည်ပစ္စည်းတွေနဲ့ပတ်သက်တယ်ဗျအဲ့ဒါဒီကောင်ကကြက်တန်းကကလာပွဲစားတယောက်နဲ့ပေါင်းပြီးတော်တော်များများအယောင်းဝယ်လုပ်ထားတယ်အဲ့ဒီကိစ္စကကျုံမတက်တဲ့အထောက်အထားပြပြဆုံဆုံရှိတယ်။အဲ့ဒါနဲ့မနေ့ကကျုံလဲတက်ဆန်ရကိုတတင်းပေးလိုက်ပြီ။တက်ဆန်ရကဒီနေ့ဒီကောင်းကိုဖမ်းမယ်နေပဲဟုပြောလိုက်လိ။၎င်းတို့ဤကားကလေးဒီမော်ပြီးမှထောက်ချက်ထောက်ချက်မှမင်္ဂလာတို့မင်္ဂလာတို့မှရန်ကုန်တို့တရွေ့ရွေ့ရောက်ရှိလာနေတော်ဤ။ရန်ကုန်တို့ရောက်တော့ခါ၌ကိုမောင်မောင်ဒီရွှေတကုံဘတ်တို့မမောင်ပဲဘာလန်ဘတ်တို့မောင်းလာသဖြင့်တင်းတင်းကအကိုကြီးဘယ်ကိုမောင်းမလို့တုံးဟုမေးလိုက်၏။ရုံးကိုမောင်းမလို့ဟုကိုမောင်မောင်ကပြန်ရေးဖြေလိုက်ရုံးမှာဘာကိစ္စရှိလို့တုံးဟုတင်တင်ကမေးလိုက်ရာကိုမောင်မောင်ကတင်တင်ကိုဒီလိုထားလို့မဖြစ်ဘူးအန္တရာယ်ရှိတယ်မကြာခဏဆိုသလိုဒုက္ခပေးမဲ့ကောင်တွေနဲ့တွေ့လိမ့်မယ်အဲ့ဒီတော့တင်တင်ကိုကြုတ်ယူလိုက်မှဖြစ်မယ်ဟောဒီမှာစာချုပ်နှစောင်းကြုတ်အသိရေးလာခဲ့တာခြေနဲ့ရဲ့လားဟုပြောလိုက်လိတင်တင်ကငြိမ်၍နေလိထို့တို့ငြိမ်နေခြင်းမှာကိုမောင်မောင်၏စကားကိုငင်းပယ်ခြင်းမရှိကြောင်းဖော်ပြခြင်းပင်ဖြစ်၏ထို့နောက်တွင်ကကိုပါလက်အားတက်တဲ့အရာထား၍တင်တင်နှင့်ကိုမောင်မောင်သည်လက်ထပ်လိုက်ကြလေတော်၏လက်ထပ်ပြီး၍ပြန်လာတော့ခါ၌ပေတင်ဆာကိုပါလက်ကကိုမောင်မောင်တို့လှုပ်လိုက်ပုံကတော့ပိုင်နေပြားဟုပြောလိုက်လေ၏ထို့ကကိုမောင်မောင်ကကျုပ်ကမပိုင်သေးရင်ချင်းတော်တဲဝင်နေတဲ့ချင်းကိုတောင်ထပြီးရိုက်တဲ့လူမျိုးမဟုတ်ဘူးပိုင်မှလှုပ်လိမ့်ရှိတယ်ဟုပြောလိုက်ရာတင်တင်ကကိုမောင်မောင်၏ဘိုက်ခေါက်ကိုသူ၏လက်ကလေးဖြင့်ဆွဲလိန်လိုက်လိ။ဆိုင်တို့ပြန်၍ရောက်လာတော့ကဒေါ်ဘူးကဟဲ့သွားတော့ငါတယောက်နဲ့ပြန်လာတော့တယောက်နဲ့ပါလား။ဘယ်လိုဖြစ်တာလဲမိတင်တင်ရဲ့ဟုမေးလိုက်ရာတင်တင်က၎င်း၏အဖြစ်အပျက်လုံးစုံကိုဒေါ်ဘူးအားပြောပြလိ။ဒေါ်ဘူးလည်းငြိမ်၍နားထောင်နေ၏။တင်တင်၏စကားဆုံးသွားတော့ကငါပြောတယ်မဟုတ်လားဒီကောင်ကတထုတ်မှမှ၆တိုင်နဲ့ပါတဲ့ကြောက်ဖျောင်းတိုင်လိုဟာမျိုး။ကြောက်ဖျောင်းတိုင်များတခြားဖျောင်းတိုင်နဲ့မတူဘူး။တိတ်ပြီးတက်ရပါလား။ဟိုမှာထိုင်နေတာတောင်းရွှေမရဘို့ဟုဒေါ်ဘူးကပြောလိုက်လေ။ထိုနေ့မှစ၍ကြောက်ဖျောင်းတိုင်နဲ့တူသောကိုမောင်မောင်နှင့်ရွှေညာသူတင်တင်တို့သည်အချင်းလင်များဖြစ်၍သွားသည်ဖြစ်ရာကိုမောင်မောင်လက်ဖွဲ့ခဲ့သောဂရင်ကြီးမှလည်းကိုမောင်မောင်နှင့်တင်တင်အဖို့မင်္ဂလာခန်းဝင်ပစ္စည်းဖြစ်၍သွားလေတော်၏။ထို့ကြောင့်ကိုပါလက်ကကိုမောင်မောင်တို့များပိုင်နေဗျာ။သူ့မင်္ဂလာဆောင်အတွက်သူ့ကိုယ်တိုင်ဂရင်ကြီးသလုံးကြိုပြီးလက်ဖွဲ့ထားတယ်ဟုမကြာခဏနောက်ပြောင်လေးရှိသည်ဟု၏။တင်တင်တို့မင်္ဂလာဆောင်ပြီးများမကြာမီနိုင်ပင်ကိုတောင်းရွှေထောင်ချသွားလေ၏ကိုတောင်းရွှေထောင်ချပြီးများမကြာမီနိုင်ပင်ပေတင်ရှာကိုပါလက်ကြီးသည်ဟင်းချက်ကောင်းသောဒေါ်ဘူးကြီးအားခိုးပြေးသွားသည်ဖြစ်ရာတင်တင်၏ရွှေညာတို့ထမင်းဆိုင်သည်အပြီးအပိုင်းပိတ်လိုက်ရလေသောတည်းဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးမင်းတန်ခါကြီးသားထားတဲ့ဖျောင်းတိုင်တဲ့သူတော်ယောက်ျားဆိုတဲ့ဝိတ္ထုဇလန်းလေးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာ